ပဲမင်္ဂလာပါဒီမှာကျွန်တော်ပွင့်ဖြိုးအောင်ကုမ္ပဏီလီမိတက်ကနေရုံကြီးနဲ့ကားနှစ်စီးရောင်းမယ်ကိုစော်မင်းလေလှဆက်ပေးတဲ့ဒီကိုလည်းကျေးဇူးအရန်တင်တယ်ဗျာနှစ်စီးလုံးကိုရောင်းပေးလိုက်ပြီနော်ဟုတ်ကဲ့ပါကိုမြန်တယ်မလားမြန်တယ်ကိုမြန်တယ်တစ်ချက်ပဲဖုန်းဆက်တာချက်ချင်းရောက်လာတယ်ကိုနော်12နိုင်လောက်ကဆက်1နိုင်လောက်ကရောက်လာပါတယ်ဟုတ်ကျေးဇူးအများကြီးတင်ဟုတ်ဒီမှာမြန်မာ M လေးကားဒီကားလေးကလည်းရောင်းသူဝယ်သူအဆင်ပြေအောင်အကျိုးဆောင်ပေးလိုက်တယ်တော့ကားတပြောင်းပြောင်းလေးနည်းနည်းပါးလှုပ်ချက်ပါတယ်ဒီကားလေးကိုဒီကိုအခုခဏလေးဆင်းပြပါလားကိုလာကိုကြီးလားရှေ့လာခဲ့ဒီမှာနောက်တစ်စီးရာတော့အရောင်း post တင်ထားတဲ့ကားမတည့်သေးဘူးဒီကားကမတည့်သေးဘူးအခရာ 4up နဲ့ဒီအနေတိုင်းယူမယ်ဆိုရင်300နဲ့ကျွန်တော်ရောင်းပေးမယ်ဈေးချော့တင်မရှိတော့ဘူးဈေးက300ပေါ်တာသူမှထားတဲ့အကိုတွေကိုဒီကားလေးကတစ်စီးကြံမယ်ဒီကားကတော့ 2M ကတော့ဒီကိုအဆင်ပြေအောင်ရောင်းပေးလိုက်တယ်အကိုအဆင်ပြေလားကိုပြေပါတယ်ပြေတယ်နော်စိတ်ကျင်တော့10ရန်အောင်မှ10သိန်းမဟုတ်300လာချတာနော်ယုံကြည်ကြည်နဲ့ကားဒီမှာလာကြည့်ပြီးတော့ပတ်စံကျွန်တော်300လာချပြီးလို့လေကျေးဇူးရမ်းတင်တယ်ကိုယုံကြည်မှုကအရန်ကျေးဇူးတင်တယ်ကိုလေးစားတယ်တော့ကိုတော့ကျေးဇူးတင်တယ်ဘယ်မျိုးနေရလဲချွတ်ပြီးသားဆိုပြီးသားလာဝဲလို့လည်းကျေးဇူးတင်ပါတယ်ဒီကားလေးလက်ကြီးဖြစ်ပါသေးအဆင်ပြေပါသေးတစ်စီးကတော့ဒီကိုကြီးနဲ့မင်္ဂလာဖြစ်သွားပြီလက်ကြီးဖြစ်သွားပြီဒီမှာတစ်စီးတော့ကြံတယ်ပေါ်တာ2နှစ်စီးတော့ 1KZ အင်ဂျင်ဂီယာချိန်ထားတဲ့ကားလေးဂျပန်အင်ဂျင်ဂီယာ1ဆက်ချိန်ထားတာကိုပို့ပြအောင်ကျွန်တော်တို့လုပ်ငန်းလေပြပလုပ်ငန်းရှာဖွေပြပလုပ်ငန်းရှာဖွေ agency ဟုတ်ကဲ့ဒေါ်မင်းကိုရုံကြည့်တဲ့လှမ်းဆက်ပြီးတော့နော်ဒီကားလေးရောင်းမယ်ကိုစော်မင်းဆိုပြီးတော့ Viber နဲ့ပုံလေးပို့ပြီးတယ်အချက်လက်လေးတွေပို့ပြီးတယ်အဲ့ဒီတော့လောက်ရတာလည်းအရန်အဆင်ပြေတာပေါ့ကိုကတိကျလေးဖြစ်သွားတော့မြန်သွားတာပေါ့အဲ့လိုမြန်နေနေဆိုရင်ကျွန်တော်လမ်းပြီးဆက်ပေးကျွန်တော်ဖုန်းနံပါတ်ထဲကိုလမ်းပြီးပုံလေးပို့ပြီးကျွန်တော်အဆင်ပြေအောင်လာဝယ်ပေးမယ်ဒီမှာနှစ်စီးလုံးနဲ့အဆင်ပြေသွားပြီဒါမြောက်တကုံကိုမြောက်တကုံပင်သားလေမြောက်တကုံကျမ်းမာရေးလမ်း48ရပ်ကွက်ပါမြောက်တကုံ40ဟုတ်ကဲ့ဒီမှာရပြီးအယောင်းဝယ်ဖြစ်အောင်လာလုပ်ပေးတာကျေးဇူးတင်ပါတယ်နောက်ရောင်းမယ်ဝယ်မယ်ဆိုရင်ကျွန်တော်ဖုန်းကိုလမ်းဆက်ပေးပါနော်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်တက်တာဒီမှာပဲမင်္ဂလာဖြစ်သွားတာဒီမှာရအောင်လာပြီးတော့အဆင်ပြေအောင်လုပ်ပေးတာဒီမှာနောက်တစ်စီးအယောင်းအပ်တယ်ဖီတာလေဖီတာကားလေးကိုအခုဘယ်လောက်နဲ့ရောင်းပါလဲသူဈေးကပြောကိုဈေးဘယ်လောက်နဲ့ရောင်းပါဖီတာ60ခေါ်လောက်ရရ650များဝမှာပေါ့အကေကအဖတန်ဒီကောင်အေးရဝတီလိုက်စင်နော်အေးရဝတီလိုက်စင်နာမည်ပေါက်လားနာမည်မပေါက်ဘူးစိတ်လူမှာတကောင်စင်းမပေါ်တယ်ငှားလို့ရလားမရဘူးနော်အလဲစင်ဝယ်ရမယ်လဲစင်ကလည်းအကိုကကတ်နေပြီဗျ2026ကလာပိုင်းနဲ့တန်းကုန်သွားကြော်ထားတယ်ဒီပေါက်ဆောင်လို့ဆိုပြီးတော့ဝင်မဲနေလားအဲ့ဒါလေးတော့အဆင်ပြေအောင်လုပ်ပေးမယ်နောက်ဝယ်သူလာရင်လောဆယ်ပြောချင်တာကဒီကားလေးကိုအဆင်ပြေအောင်ရောင်းသူဝယ်သူကအဆင်ပြေအောင်တစ်စီးတော့ရောင်းချပေးလိုက်ပြီးကျွန်တော်မှနောက်ထပ်ပေါ်တာတူးရလိုချင်တဲ့ကားဟိုတစ်စီးကတော့8941ဒါလေးကနာမည်ပေါက်လိုင်စင်တန်းကုန်မှာကသူက2026ကို6လပိုင်းတန်းကုန်မှာ6လပိုင်းလား8လပိုင်းလား1 2 3 4 5 6 9 8လပိုင်းကိုတန်းကုန်မှာနာမည်ပေါက်ဖြစ်တယ် 1KZ အင်ဂျီဂီယာချိန်ထားတယ်နော်ဒီကောင်ကဆေးဘော်ဒီလောက်ချက်အများကြီးမပါဘူးနည်းနည်းပပတော့ပါတယ်ဆေးလေးတွေဒီမှာလောက်ရမယ်အချမ်းသုံးမယ်ဆိုရင်ဈေးနဲ့တန်တယ် 1KZ အင်ဂျင်ဂီယာနဲ့မှဈေးက300ပဲဒီမှာလာကြည့်လားအင်ဂျင်လဲ 1KZ နဲ့ဂျပန်အင်ဂျင် KZ အင်ဂျင်ဝီတက်ထဲမှာလည်းပေါက်ပြီးသားမော်ဒယ်